ကျွန်တော်အခု10 ကီလိုမီတာပြေးမယ်ကျွန်တော်ရွယ်ချက်ကကီလိုမီတာတိုင်းမှာကျွန်တော် pace 5နဲ့သွားမယ် pace 5နဲ့စပြေးလိုက်တဲ့အချိန်မှာ ACC ပဲ4 ကီလိုမီတာ5 ကီလိုမီတာ ACC ပြေးနိုင်တယ်ဒါပေမဲ့6 ကီလိုမီတာလောက်ရောက်တဲ့အချိန်မှာတော်တော်လေးလူကပင်ပန်းလာတယ်ကျွန်တော် pace လည်းမချိန်ဘူးเนาะဒီ pace 5ကိုပဲပြေးတာဒါပေမဲ့လူကပင်ပန်းပြီးတော့မနေရုံးကန်လာတယ်ဒါကဘာလို့လဲနိုင်ကိုကြည့်လိုက်တော့ဒီကျွန်တော်ရဲ့ heart rate level ကြီးကထိုးတက်နေတယ်8 ကီလိုမီတာအိမ်မှာကျွန်တော် heart rate level ကိုကြည့်လိုက်တော့150 155လောက်ပဲရှိတယ်အခု6 ကီလိုမီတာကျော်တဲ့အချိန်မှာ165 180နီးပါးကတ်လာတယ်ပေါ့ဒီတော့ဒါကဘာဖြစ်တာလဲ pace မချိန်မဲနဲ့ heart rate ကြီးကထိုးတက်လာတာဒါမျိုးပုံစံကိုလူတိုင်းကြုံဘူးမယ်လို့ကျွန်တော်ထင်ပါတယ်ဒါမျိုးဖြစ်တာကို aerobic decoupling ဖြစ်တယ်လို့ခေါ်တယ်နောက်တစ်မျိုးက cardiac drift ဖြစ်တယ်လို့လည်းခေါ်ပါတယ်ပြောရရင်ဒါကဘာလို့ဖြစ်တာလဲကျွန်တော်တို့ပြေးနေတဲ့အချိန်မှာဒီပတ်ဝန်းကျင်အပူချိန်တက်လာတာမျိုးရှိတယ်ဒါမျိုးအချိန်မှာကျွန်တော်တို့ခန္ဓာကိုယ်ကရေဓာတ်တွေဆုံးရှုံးသွားတယ် dehydration ဖြစ်တဲ့အချိန်မှာခန္ဓာကိုယ်ထဲမှာရှိတဲ့ဒီသွေးတွေထဲမှာကျွန်တော်တို့ကသွေးရည်ကြည်လို့ခေါ်တဲ့ plasma volume တီးတန့်ရှိရပေါ့နော်ဒီ plasma volume ကသွေးတိုတဲ့အားလုံးရဲ့55%လောက်ရှိရပေါ့အဲ့တော့ဒီ plasma volume ကတဖြည်းဖြည်းချင်းကျလာတာဖြစ်တဲ့အတွက်ကျွန်တော်တို့ခန္ဓာကိုယ်တွေကဒီသွေး volume ကလည်းလျော့လာတယ်ဒီတော့သွေးဆိုတဲ့သဘောတရားကဗျာနှလုံးကနေစထွက်တယ်နှလုံးမှာပြန်ဝင်တယ်ဒါမျိုးစကဲလဲနေတာပေါ့လဲတဲ့အချိန်မှာနှလုံးကိုပြန်ဝင်တဲ့သွေးတွေကပမာဏနည်းသွားတာဖြစ်တဲ့အတွက်နှလုံးကလည်းသူပြန်ထုတ်ရတဲ့အချိန်မှာသွေးပမာဏကနည်းတယ်ပေါ့သွေးနည်းတော့ဘာဖြစ်လဲဆိုတော့သွေးတွေထဲမှာကျွန်တော်တို့ကအောက်ဆီဂျင်တင်ပေးလိုက်တာပေါ့ဒီတော့ဒီကျွန်တော်တို့ခန္ဓာကိုယ်ကခုနပြေးနေတဲ့မာဆယ်တွေဒီအောက်ဆီဂျင်ဒမန်းများတောင်းတယ်ဒီအချိန်မှာသွေးကနည်းနည်းရောက်လာတယ်သွေးနေတာဖြစ်တဲ့အတွက်အောက်ဆီဂျင်ကလည်းနည်းနည်းလေးပဲလာတယ်ပေါ့ဒီပြဿနာကိုကာမိအောင်လို့နှလုံးကဘာလုပ်လဲဆိုတော့သူ့ရဲ့ဒီ heart stroke ကိုပို့ပြီးတော့မြင့်ပေးလိုက်တယ်အချက်ရည်ကိုများနဲ့သူကထုတ်တယ်ပေါ့ထုတ်တဲ့အချိန်မှာကျွန်တော်တို့ကဘာဖြစ်လဲဆိုတော့ heart rate ကြီးကထိုးတက်လာတယ်အဲ့တော့ကျွန်တော်တို့ဒီပြေးနေတဲ့အချိန်မှာ pace ကိုတော့မချိန်ဘူးပုံမှန် pace အတိုင်းပဲသွားတယ်ဒါပေမဲ့ heart rate ကထိုးတက်လာတယ်ဒီပြဿနာဒီ aerobic decoupling ကြောင့်ဖြစ်တာပါဒီတော့ aerobic decoupling ဒီ dehydration ကြောင့်ဖြစ်တယ်နောက်တစ်ခါ training လုပ်တဲ့အချိန်မှာ aerobic base လို့ခေါ်တဲ့ဒီဇုံတူး training တွေကိုတေချာလုပ်မထားဘူး base ကောင်းလုပ်မထားဘူးဆိုရင်ဒီ aerobic decoupling ဖြစ်ပါတယ်ဒီတော့ aerobic decoupling ဒီလူတိုင်းမှာရှိတယ်ရာခိုင်နှုန်းအနည်းအများပဲကွာတယ်aerobic decoupling စစ်ကြည့်လိုက်လို့9%အောက်ဆိုရင် aerobic capacity ကောင်းတယ်လို့သတ်မှတ်လို့ရတယ်9%နဲ့10%ဆိုရင်တော့ဒါက moderate decoupling ဖြစ်နေတယ်ပေါ့သူကအလေလက်တာမန်ကြံ့ခိုင်မှုအဆင့်ရှိတယ်လို့သတ်မှတ်လို့ရတယ်ဒါပေမဲ့10%အထက် decoupling ဖြစ်နေတယ်ဆိုရင်တော့ deficiency ဖြစ်နေတယ်ပေါ့လုံးဝဒါကြံ့ခိုင်မှုနည်းနေတဲ့ level လို့သတ်မှတ်တယ်အဲ့တော့ကျွန်တော်တို့ဒီ decoupling ဖြစ်တာနဲ့ပတ်သက်ပြီးဘယ်လိုစမ်းစစ်လို့ရမလဲဆိုရင်ဥပမာကျွန်တော်ကမိနစ်40ပြေးတယ်ဆိုရင်ပထမမိနစ်20မှာ average HR ဘယ်လောက်ရှိလဲနောက်ဒုတိယမိနစ်20မှာ average HR ဘယ်လောက်ရှိလဲဒီနှစ်ခုကိုနှိုင်းယှဉ်ကြည့်ရမှာနှိုင်းယှဉ်ပြီးတော့တွက်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ aerobic decoupling ဖြစ်တဲ့ရာခိုင်နှုန်းထွက်လာတယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ဒီ aerobic capacity level ကိုသိနိုင်ပါတယ်ပြီးတော့ decoupling မဖြစ်အောင်ကျွန်တော်တို့ဒီ hydration ကိုလည်းတက်နိုင်သမျှရအောင်ကျွန်တော်တို့လိုက်ဖြည့်မယ်နောက်တစ်ခါဒီ aerobic base လို့ခေါ်တဲ့ဒီဇုံတူး training တွေကိုလည်းများလုပ်ထားမယ်ဒါဆိုရင်တော့ကျွန်တော်တို့ decoupling ရာခိုင်နှုန်းကဖြည်းဖြည်းချင်းကျလာမှာပဲဖြစ်ပါတယ်ကျွန်တော်တို့အခု beginner တွေစပြေးတဲ့အချိန်မှာအရန်ကြီးမောဟိုက်နေတာheart rate တွေကထိုးတက်လာတာဒါတွေဒီ decoupling ကြောင့်ဖြစ်တာဖြစ်ပါတယ်